ဝိဆွေတို့အားလုံးပဲမင်္ဂလာပါခင်ဗျာဒီတစ်ခါကျွန်တော်တင်ဆက်ပေးမယ့်ဇာတ်ကားလေးကတော့စပါတာဘရင်လီယိုနက်နဲ့သူ့ရဲ့စစ်တီတော်300ရောအကြောင်းရိုက်ကူးထားတဲ့300ဇာတ်ကားလေးပဲဖြစ်ပါတယ်ခင်ဗျာစပါတာလို့ခေါ်တဲ့နိုင်ငံတစ်ခုမှာမွေးဖွားလာတဲ့ကလေးတွေဟာမွေးဖွားလာတာနဲ့တပြိုင်နက်တည်းကိုလက်အင်္ဂါနဲ့ကျမ်းမာရေးကောင်းမကောင်းကြိရှုစစ်ဆေးခံရပြီးတစ်ခုခုချို့ယင်းတာနဲ့ဆွတ်ပြစ်ခြင်းခံရမှာဖြစ်ပါတယ်မတက်ရက်တက်တဲ့အရေကနေစလို့တိုက်ပွဲသင်ကန်းစားတွေနဲ့ဂျုံတွဲခဲ့ရပြီးဘယ်တော့မှနောက်ဆုံးအရှုံးမပေးတဲ့စိတ်တက်တွေကိုတင်ကြားခဲ့ရပါတယ်။ခက်ထန်လာတဲ့လောကကြီးရဲ့အကြောင်းကိုနားလည်ဖို့အတွက်စပါတာနိုင်ငံရဲ့ထုံတန်းစင်လာအရာအသက်9နှစ်ပြည့်တာနဲ့မိခွင်ရင်ငင်ကနေထွက်ခါကဆေလွချင်းခံရပြီးကဘာပေါ်မှာအကောင်းဆုံးစပါတန်စစ်သည်တွေကိုမွေးထုတ်ဖို့အတွက်ရည်ရွယ်ခြင်းပဲဖြစ်ပါတယ်။ဒုတ်တွေကြာဖို့တွင်နဲ့မညာမတာအပြစ်ပေးခြင်းဖြင့်နာကျင်မှုကိုလစ်လျူရှုတက်အောင်နဲ့ရန်သူအပေါ်မှာတနာညာတာမှုကင်းမဲ့အောင်တင်ကြားခြင်းခံရပြီးကိုပိုင်ဖထိုးညံသုံးကသဘာဝတရားရဲ့အန္တရာယ်ကိုရင်ဆိုင်ကြော်လွှားဖို့ကိုလည်းတင်ကြားခဲ့ရပါတယ်။အဲ့ဒီအရေးအချင်းတွေအစွမ်းအစတွေနဲ့ပြည့်စုံတဲ့လူတစ်ယောက်ကတော့စပါတာဘရင်လီယိုနက်ပဲဖြစ်ပါတယ်။ချိန်တွေကုန်လွန်လာခဲ့ပြီးနောက်လီယိုနက်အသက်40အရွယ်လောက်ရလာတဲ့အခါမှာတော့အခြားနိုင်ငံတစ်ခုကနေပြီးစပါတာနိုင်ငံကိုသိမ်းပိုက်ဖို့အကြောင်းဖန်လာပါတယ်။အပြေးယူတစ်ခုကမ်းလှမ်းဖို့ပါရှားနိုင်ငံရဲ့အထူးတန်တမန်ဖြစ်သူကစပါတာနိုင်ငံကိုသူ့အဖွဲ့နဲ့အတူရောက်လာပြီးစပါတာဘရင်လီယိုနက်ကိုလာရောက်တွေ့ဆုံပါတယ်။လာရတဲ့အကြောင်းရင်းကိုလီယိုနက်ကမေးတော့စပါတာနိုင်ငံရဲ့မြေနဲ့ရေကိုပါရှားနတ်ဘရင်ကိုပေးဖို့ပဲဖြစ်ပါတယ်လို့တန်တမန်ကပြောပါတယ်။ဒီစကားကိုကြားလိုက်ရတဲ့စပါတာဘရင်ရဲ့မိဖုရားကတန်တမန်ကိုယုံကြည်မှုနဲ့ပြင်းထန်ပြီးမမိုက်မဲဖို့နဲ့စပါတာနိုင်ငံကနေဘာမှရမှာမဟုတ်ဘူးဆိုပြီးပြန်ပြောလိုက်ပါတယ်။ယောက်ျားသားတွေစကားပြောနေတာကိုမိန်းမသားကဘာလို့ဝင်ပြောနေရတာလဲဆိုပြီးတန်တမန်ကပြန်မေးတော့စပါတာနိုင်ငံကမိန်းမတွေကပဲတကယ်ယောက်ျားကောင်းတွေကိုမွေးထုတ်နိုင်လို့ပဲဆိုပြီးမိဖုရားကပြန်ပြောလိုက်ပါတယ်။အထူးတန်တမန်တော်ကပါရှားနတ်ဘရင်ဇက်ရဲ့စစ်တပ်ကြီးဟာကြီးမားလွန်အားကြီးတာကြောင့်စပါတာနိုင်ငံကိုချက်ချင်းတိုက်ခိုက်ပြီးသိမ်းပိုက်နိုင်ကြောင်းနဲ့အဲ့ဒါလိုမဖြစ်စေချင်လို့မြေနဲ့ရေကိုနတ်ဘရင်အားဆက်တပ်ပြီးအောက်ကျကပေးအပ်လိုက်အောင်ပဲဖြစ်တယ်လို့ပြောလိုက်ပါတယ်။တသက်လုံးစပါတာနိုင်ငံကိုချင်းသစ်တကောင်လုံးတန်မာတဲ့တဦးတည်းသောဘရင်အနေနဲ့အုပ်ချုပ်လာတဲ့လီယိုနက်ဟာအထူးတန်တမန်ရဲ့အောက်ကျရမယ်ဆိုတဲ့စကားကိုကြားလိုက်ရတဲ့အခါမှာတော့နည်းနည်းလေးစဉ်းစားသွားပါတယ်။ငါကြားတာကတော့မင်းတို့ပါရှန်းကောင်တွေကိုအေသင်တွေလိုအတွေးအခေါ်ပညာရှင်နဲ့ကလေးတွေကိုညာတာတနာတတ်တဲ့လူတွေတောင်ပြန်တိုက်ရဲတယ်တဲ့သူတို့တွေတောင်မင်းတို့ကိုပြန်တိုက်ရဲမှာတော့ငါတို့လိုစပါတန်တွေအတွက်ထက်သွင်းစဉ်းစားရမယ့်ဂုဏ်သိက္ခာတွေရှိတယ်ဆိုပြီးလီယိုနက်ကတန်တမန်ကိုပြောတော့မင်းစကားကိုတတိထားပြီးပြောပါမင်းစကားတွေကဒီနိုင်ငံသားတွေအတွက်နောက်ဆုံးစကားတွေဖြစ်သွားနိုင်တယ်ဆိုပြီးတန်တမန်ကလီယိုနက်ကိုပြန်ပြီးချင်းချောက်လိုက်ပါတယ်လီယိုနက်ကခဏတာငြိမ်သက်စဉ်းစားသွားပြီးတဲ့နောက်သူ့ရဲ့တအိမ်ထဲကဓားကိုဆွဲထုတ်လိုက်ကတန်တမန်ကိုဓားနဲ့ရွေလိုက်ပြီးမင်းလိုချင်တဲ့မြေနဲ့ရေကိုဒီအောက်မှာအများကြီးတွေ့ရလိမ့်မယ်လို့ပြောလိုက်ကတန်တမန်ကိုတွင်းနဲ့ကြီးတဲ့ကန်ချဖို့အသင့်ပြင်လိုက်တော့ပါတယ်မင်းဟာမင်းတို့သိမ့်ပိုက်နိုင်ခဲ့တဲ့ဘရင်တွေရဲ့တရဖူနဲ့ခေါင်းတွေကိုငါရဲ့မြို့တော်တွေကိုယူလာပြီးငါရဲ့မိဖုရားကိုလည်းစော်ကားသေးတယ်ငါတိုင်းသူပြည်သားတွေကိုလည်းကြုံပြုတ်ခိုင်းပြီးတပ်ပစ်မယ်လို့လည်းချင်းချောက်တယ်ငါပြောမဲ့စကားကိုတေချာစဉ်းစားပြီးမင်းလည်းမင်းစကားတွေကိုစဉ်စဉ်ဆောင်းဆောင်းပြောခဲ့တဲ့လို့လီယိုနက်ကတန်တမန်ကိုပြောတော့ဒါဟာစော်ကားမှုတစ်ရက်ဖြစ်တယ်ဒါဟာယူသွတ်တာပဲဆိုပြီးအသက်သေးမှကြောက်တဲ့ပါရှန်တန်တမန်ကောင်ကဘရင်ကိုပြန်ပြောလိုက်ပါတယ်အမားအမှန်ဆုံးဖြတ်ပေးဖို့အတွက်လီယိုနက်ကသူ့ရဲ့မိဖုရားဘက်ကိုတစ်ချက်လက်ပြီးကြည့်လိုက်တော့မိဖုရားကလည်းဘရင်ကြီးလီယိုနက်ရဲ့လောက်ရဟာမှန်ကန်ကြောင်းပြလို့ပါရှန်တန်တမန်ကောင်ပဲလက်ပြီးဒါဟာစပါတန်မြေလို့ဩပြောလိုက်ကတွင်းနဲ့ထဲကိုကန်ချလိုက်တော့ပါတယ်ဘရင်ကြီးလီယိုနက်ရဲ့လောက်ရဟာစစ်ပွဲစတင်မှုအကြောင်းရင်းတစ်ခုဖြစ်သွားခဲ့ပြီးစစ်ထွက်ဖို့တင့်မတင့်မင်းများနိုင်ဖို့အတွက်ရှေးရခင်စပါတန်ဘရင်တွေရဲ့အကြံပေးပုံကိုယ်တွေဖြစ်ကြတဲ့နတ်ဖျားတွေနဲ့အဆက်အသွယ်ရှိတယ်လို့ဆိုတဲ့ရင်းနှက်ဆရာတွေစီကိုလီယိုနက်ကသွားတွေ့ခဲ့ပါတယ်။ဒါပေမဲ့ဘရင်ကြီးလီယိုနက်စစ်ထွက်မဲ့ရက်ဟာဩဂတ်စ်လရဲ့လပညာဖြစ်ပြီးခန္ဓာရှေးကျတဲ့ပွဲတော်ပြုလုပ်မဲ့ရက်ဖြစ်တာရဲ့နတ်ဖျားတွေရဲ့အဆိုအရဒီအချိန်မှာစစ်ပွဲစတင်ရင်စပါတာနိုင်ငံကြဆုံးပြီးဂရိနိုင်ငံကြီးတခုလည်းပျက်စီးရမယ်ဆိုတဲ့ဟော့ကိန်းတွေကြောင့်အကြံပေးပုဂ္ဂိုလ်တွေကစပါတန်ဘရင်ကိုစစ်မထွက်ဖို့တားမြစ်ကြပါတယ်။ဒါပေမဲ့စပါတာနိုင်ငံဟာမီးရှို့ခံရတော့မှဖြစ်ပြီးနိုင်ငံသူနိုင်ငံသားတွေကလည်းပါရှားတွေရဲ့လက်ချက်နဲ့တည်ဆုံရတော့မှဖြစ်ကတနိုင်ငံလုံးပြတ်တုံးရတော့မယ်ကိန်းဆိုင်နေရတဲ့အချိန်မှာစပါတာဘရင်ဟာအကြံပေးပုဂ္ဂိုလ်တွေနဲ့နတ်ဖျားတွေရဲ့ဟော့ကိန်းဆိုတဲ့အရာတွေကိုနားမထောင်တော့ပဲပြန်လာခဲ့လိုက်ပြီးသူ့ရဲ့ဆုံးဖြတ်ချက်အတိုင်းသာဆက်လုပ်ဖို့ဆုံးဖြတ်ခဲ့ပါတယ်။
တကယ်တော့အကြံပေးပုဂ္ဂိုလ်လိုခေါ်တဲ့ရင်းနှက်ဆရာတွေဟာလူလိန်တွေဖြစ်ပြီးစပါတာနိုင်ငံကြီးကိုကြာရှုံးအောင်ပါရှန်းကောင်တွေကသူတို့ကိုလက်ထိုးထားခြင်းဖြစ်ကအဲ့ဒီအထက်မှာစပါတာနိုင်ငံရဲ့ကောင်စီလူကြီးတူရန်ကသစ္စာဖောက်အဖြစ်နဲ့ပါဝင်ခဲ့ခြင်းဖြစ်ပါတယ်နောက်တည့်ရမှာတော့စပါတာဘုရင်လီယိုနက်ဟာပါရှန်းကောင်ရဲ့နင်းမြေကျူးကျော်သိမ့်ပိုက်လာမဲ့အန်ဒီယယ်ကနေတားဆီးဖို့အတွက်သူ့ရဲ့စစ်သည်အင်အား300နဲ့အတူမြို့ရဲ့မြောက်ဘက်တကားဂိတ်ကိုကာကွယ်ဖို့ထွက်သွားတော့ပါတယ်။ရှေးရခင်စပါတာနိုင်ငံရဲ့မူအရဘုရင်ကစပြီးတိုင်းသူပြည်သားတွေအထိဥပဒေအတိုင်းလိုက်နာရမှာဖြစ်ပြီးဥပဒေကိုပြစ်ပယ်လို့မရပါဘူး။အကြံပေးပုဂ္ဂိုလ်တွေရဲ့ဟောကိန်းတွေအရနဲ့ဥပဒေအရဘယင်ကြီးဟာစစ်ထွက်ခွင့်မရှိကြောင်းနဲ့စစ်ပွဲရှိရာကိုသွားခွင့်မရှိကြောင်းကောင်စီလူကြီးနဲ့အဖွဲ့ဝင်တွေကလာရောက်တားဆီးတော့သူဟာစစ်ပွဲစီကိုသွားတာမဟုတ်ပဲအညောင်းအညာပြေဖို့လမ်းလျှောက်ထွက်တာဖြစ်ကြောင်းနဲ့စစ်သည်300ဟာလည်းသူ့ရဲ့ကိုယ်ရန်တော်တွေသာဖြစ်ကြောင်းအလိုက်ထိုက်လေးပြန်ဖြေခဲ့ပါတယ်ဘယင်ကြီးနဲ့မိဖုရားကတော့သူ့ရဲ့လက်ဘင်းကဆွဲကြိုးကိုချွတ်ကာဘယင်ကြီးကိုဆွဲပေးလိုက်ပြီးဒိုင်းနဲ့အတူပြန်လာခဲ့ဖို့နဲ့တကယ်လို့များပြန်လာနိုင်ခဲ့ရင်တော့ဒီဆွဲကြိုးလေးကိုသူ့စီပြန်ယူလာခဲ့ဖို့မှာကြလိုက်ပါတယ်။ဒီလိုနဲ့ဘယင်ကြီးနဲ့သူ့ရဲ့စစ်သည်300ရောဟာမြို့ရဲ့မြောက်ဘက်တကားကနေဖောက်ဝင်လာမဲ့ပါရှန်းတွေရဲ့အန်ဒီယယ်ကိုတားဆီးဖို့ထွက်လာကြရင်လမ်းမှာအခေရီယန်ဘယင်လို့ပြောလို့ရတဲ့ဒက်ဇော့နဲ့ဆုံတွေ့ခဲ့ပြီးစပါတန်ဘယင်ဟာသူ့ရဲ့စစ်တပ်ကိုဦးဆောင်ပြီးပါရှန်းတွေကိုတိုက်ဖို့သွားနေပြီဆိုတဲ့သတင်းရလို့သူ့ရဲ့နိုင်ငံကလူသူအင်အားတွေကိုစုဆောင်းကလာရောက်ပူးပေါင်းတာဖြစ်ပါတယ်လီယိုနက်ကိုလက်တဆုပ်စာစစ်တင်အား300နဲ့အတူတွေးလိုက်ရတဲ့အခါမှာတော့ဒက်ဇော့ကဘယင်ကြီးကိုအထင်သေးသွားလို့ဘယင်ကြီးကသူ့ရဲ့စစ်သည်တွေရဲ့စိတ်ဓာတ်ကိုပြတ်တက်လိုက်တဲ့အခါမှာတော့ဒက်ဇော့တယောက်ငြိမ်းချသွားတော့ပါတယ်။တနေရာမှာတော့ဘယင်ကြီးနဲ့သူ့အဖွဲ့တွေဟာပါရှန်းတွေရဲ့လက်ချက်နဲ့ပြက်စီးပြီးမီးလောင်ပြာကျနေတဲ့ရာတယောက်ကိုတွေးလိုက်ရပါတယ်။အဲ့ဒီအချိန်မှာပဲကလေးတယောက်ရောက်လာပြီးပါရှန်းကောင်တွေဟာအမောင်ကဘာတဲကနေငရဲကောင်တွေကိုခေါ်လာတယ်သူ့ရဲ့အဆယ်တွေလက်သေးတွေနဲ့အလုံးကိုဆွဲယူကိုက်ဖြတ်ကြတယ်လို့ဆိုကဘယင်ကြီးကိုပြောပြလိုက်ပါတယ်အဲ့ဒီနောက်မှာတော့ရွာသူရွာသားတွေရဲ့အလုံးတွေကိုတစ်ပင်မှာရရဆက်ဆက်ချိတ်ဆွဲထားကြတဲ့မြင်ကွင်းကိုဘယင်ကြီးတို့မြင်လိုက်ရတော့ပါရှန်းကောင်တွေဟာဝိညာဉ်တွေကိုဖမ်းဆီးထိန်းချုပ်နိုင်ကြတယ်သူတို့ကိုတတ်ပစ်လို့မရဘူးအနံယူပစ်လို့လည်းမရဘူးဆိုပြီးဒက်ဆော့ကဝင်ပြောတော့တပစ်လို့မရဘူးဆိုတာဟုတ်မဟုတ်စမ်းကြည့်ရတာပေါ့ဆိုပြီးဘယင်ကြီးကပြောလိုက်တော့ပါတယ်။ဘယင်ကြီးတို့ထင်ထားတဲ့အတိုင်းမှာပဲစပါတာနိုင်ငံရဲ့မြောက်ဘက်ဂိတ်ဝါရဲ့ပင်လယ်ထဲမှာထောင်ပေါင်းများစွာသောပါရှန်စစ်တင်ဘောကြီးတွေကိုမြင်လိုက်ရပြီးသူတို့ဟာစပါတာနိုင်ငံကိုသိမ်းပိုက်ဖို့ရောက်လာကြတော့ပါတယ်။ဒါပေမဲ့ကံကောင်းစွာပဲကြီးမားတဲ့ဟာရီကိန်းမုန်တိုင်းကြီးကြောင့်ထောင်ပေါင်းများစွာသောပါရှန်စစ်တင်ဘောတွေဟာအချိန်ခဏလေးအတွင်းမှာပဲပျက်စီးဆုံးရှုံးခဲ့ပြီးဘယင်ကြီးအတွက်စစ်မတိုက်လိုက်ရပဲအောင်ပွဲတစ်ခုရစေခဲ့ပါတယ်။နန်းတော်ထဲမှာကြံခဲ့တဲ့ဘယင်မိဖုရားကြီးကတော့စစ်တင်အင်အားနဲ့နဲ့စစ်တိုက်ထွက်သွားတဲ့ဘယင်ကြီးအတွက်ကိုပူပန်နေရလို့အိတ်မပြောနိုင်ဖြစ်နေပါဗျ။သူ့ရဲ့စိတ်ဆန္ဒကတော့နောက်ထပ်စစ်တင်အင်အားများစွာကိုဘယင်ကြီးထံဆစ်လွတ်ပေးဖို့ပဲဖြစ်ပြီးအဲ့ဒါလို့ဆစ်လွတ်ခွင့်ရဖို့အတွက်ကောင်စီအဖွဲ့ဝင်တွေရဲ့သဘောတူညီချက်ကိုအရင်ရယူရမှာဖြစ်ပါတယ်။အဲ့ဒီကိစ္စကိုအကောင့်ထဲဖော်ဖို့အတွက်သူမယုံကြည်စိတ်ချရတဲ့ကောင်စီအဖွဲ့ဝင်တယောက်ကိုစီစဉ်ခိုင်းပြီးကောင်စီအဖွဲ့ဝင်တွေရဲ့သဘောတူညီမှုရယူဖို့နဲ့ဘယင်ကြီးလီယိုနက်ရဲ့လုပ်ရက်ကိုနားလည်စေချဖို့ကြိုးစားနေပါတယ်။ဘယင်ကြီးရဲ့ဆုံးဖြတ်ချက်ဟာဥပဒေနဲ့မညီဘဲဆုံးဖြတ်ခဲ့တဲ့အရာဖြစ်လို့သူ့အတွက်စစ်အင်အားထပ်မံပို့ပေးဖို့ကိစ္စဟာမလွယ်ကူပဲတစ်ဖက်မှာလည်းကောင်စီလူကြီးဖြစ်တဲ့သစ္စာဖောက်တူရန်ကရှိနေတာကြောင့်မိဖုရားကြီးရဲ့ဆန္ဒပြက်မြောက်ဖို့အတွက်အခက်အခဲဖြစ်နေပါတယ်။ပါတာစစ်တီစတာလီယော့စ်နဲ့ဒက်ဇော့တို့ကနတ်ဘရင်ဇက်ရဲ့အင်အားအခြေအနေကိုသိရဖို့တိတ်တဆိတ်သွားပြီးစုံစမ်းရမှာငန်းချီမှာစခန်းချနေတဲ့များစွာသောစစ်သင်္ဘောတွေနဲ့စစ်အင်အားတွေကိုမြင်လိုက်ရလို့ပင်လယ်ထဲမှာနစ်မြုပ်သွားတဲ့သင်္ဘောတွေကိုငါမြင်လိုက်ရတာကိုဘာဖြစ်လို့ဒီကိုရောက်နေကြတာလဲဒီအခြေအနေအတိုင်းဆိုငါတို့အောင်ပွဲခံပုံဖြစ်နိုင်ဘူးဆိုပြီးပြောတော့စတာလီယော့စ်ကပြုံးလိုက်ပြီးငါတိုက်ပွဲပေါင်းမရေမတွက်နိုင်လောက်အောင်နှွှဲခဲ့ပြီးဒါပေမဲ့ငါ့ကိုသေစေနိုင်တဲ့ရန်သူတစ်ခါမှမကြုံဘူးသေးဘူးမြင့်မြတ်တဲ့သေခြင်းမျိုးငါတစ်ခါမှမကြုံဘူးသေးဘူးဆိုပြီးစတာလီယော့စ်ကဒက်ဇော့ကိုရီပြီးပြောလိုက်ပါတယ်နတ်ဘရင်ဇက်ရဲ့တန်တမန်လို့ဆိုပြန်တဲ့လူကသူ့ရဲ့တပည့်တွေကိုကြာဖို့နဲ့ရိုက်ပြီးဝေါ်ရင်ကြီးနဲ့ထန်းကမြောက်ဖက်တကားစီကိုလာနေပါတယ်လမ်းမှာကြောက်တုံးထွေနဲ့တတိုင်းကာနေတဲ့စတာလီယော့စ်အဖွဲ့တွေနဲ့တွေ့တော့သူ့ကိုယ်သူဇက်ဘရင်ရဲ့တန်တမန်လို့ပြောပြီးသူ့ရဲ့ဘရင်ဟာနတ်ဖရာအလုံးရဲ့သခင်ဘရင်အပေါင်းတို့ရဲ့အရှင်သခင်လို့ပြောကစပါတာရဲ့ခေါင်းဆောင်ကိုထုတ်ပြဖို့စတာလီယော့စ်တို့ကိုပြောလိုက်တော့စတာလီယော့စ်ကသူ့ရဲ့ဓားကိုဆွဲထုတ်ပြီးတန်တမန်ကြီးကိုကြည့်နေတော့ပါတယ်။ဘ
ဘာမှမတွန့်ပြန်ပဲအရေးမလုပ်တဲ့စပါတန်စစ်သားတွေကိုတန်တမန်ကနှိတ်ချပြောဆိုတဲ့စကားလုံးတွေနဲ့ပြန်ပြောနေစဉ်ကြောက်တုံးတွေကြားထဲမှာပါရှန်ထောက်လန်းရဲ့စစ်သားတွေအလောင်းကိုညှက်ပြီးတတိုင်းကနေတာကိုမြင်သွားလိုက်ရချိန်မှာတော့တန်တမန်ကြီးငြိမ်ကျသွားတော့ပါတယ်တုတ်တို့ရဲ့ဘိုးဘွားတွေကဂရိနိုင်ငံရဲ့မြေပေါ်ကရှေးဟောင်းကြောက်တုံးတွေကိုတုံးပြီးဒီတိုင်းကိုဆောက်ခဲ့တာစပါတန်တွေရဲ့အင်အားနဲ့မင်းတို့ပါရှန်ထောက်လန်းရဲ့စစ်သားတွေအလောင်းကိုအင်္ဂရယ်လုပ်ပြီးတိဆောက်တာပေါ့လို့စတာလီယော့စ်ကတန်တမန်ကြီးကိုပြန်ပြောလိုက်တော့မင်းတို့ရဲ့ရန်ကားမှုအတွက်ပြန်ပေးဆက်ရမယ်ဆိုပြီးတန်တမန်ကြီးကပြောကစတာလီယော့စ်ကိုကြာဖို့နဲ့ရိုက်မလို့လို့တော့စတာလီယော့စ်ကဝါရင်ကြီးပေါ်ချက်ချင်းခုန်တက်ပြီးတန်တမန်ကြီးရဲ့လက်ကိုဖျက်ပစ်လိုက်တော့ပါတယ်တန်တမန်ကြီးလည်းသူ့လက်ပြသွားလို့နာကျင်စွာနဲ့အော်နေချိန်မှာပဲဇက်ဗျင်စီကိုပြန်သွားပြီးအကျိုးအကြောင်းပြောပြဖို့နဲ့စပါတန်တွေဟာကျွန်နေမဟုတ်ကြကြောင်းဇက်ဗျင်သိစေဖို့တန်တမန်ကြီးကိုစတာလီယော့စ်ကပြောလိုက်တော့ပါတယ်အုတ်တတိုင်းကြီးကပြီးတဲ့နောက်မှာတော့ဂိတ်ရဲ့အရှိပဲဟာခိုင်မာသွားပြီဆိုပေမဲ့အနောက်ဘက်ကြောက်တောင်တွေကနေရန်သူတွေဝင်ရောက်နိုင်တဲ့လမ်းကြောင်းရှိမရှိဘီယင်ကြီးလီယိုနက်ကမေးတော့ဝင်ရောက်နိုင်ခြင်းမရှိတဲ့အကြောင်းစစ်သူကြီးကပြန်ပြောပါတယ်အဲ့ဒီအချိန်မှာပဲဘယင်ကြီးစစ်ထွက်တဲ့အချိန်ကစလို့စစ်တပ်ကြီးရဲ့မလန်းမကန်းကနေတကောက်ကောက်လိုက်နေတဲ့ FAT ဆိုတဲ့ရုပ်ဆိုးဆိုးလူတယောက်ကအနောက်ဘက်တောင်ကျော်စိတ်တေသွားတဲ့လမ်းကနေတဆင့်ပါရှန်းတွေဝင်ရောက်တိုက်ခိုက်နိုင်တယ်ဆိုတဲ့အကြောင်းဘယင်ကြီးစီလာပြီးအကြံဉာဏ်ပေးလိုက်ပါတယ်FAT ရဲ့ပုံစံကိုမြင်လိုက်ရတဲ့စစ်သူကြီးဟာအန်ရယ်တခုခုပြုတ်မာကိုစိုးရိမ်တာကြောင့်ပလန်နဲ့လှမ်းရွယ်ပြီးတပ်ပြစ်မဲ့လို့တော့ဘယင်ကြီးဝင်ရောက်ကတားဆီးလိုက်ပါတယ်FAT ဟာဘယင်ကြီးလီယိုနက်ကိုလေးစားအားကြတဲ့လူတစ်ယောက်ဖြစ်ပြီးစပါတန်နိုင်ငံကိုကာကွယ်ဖို့ဘယင်ရဲ့စစ်တပ်ကြီးနဲ့အတူရန်သူကိုတိုက်ခွဲခွင့်ပြုဖို့လီယိုနက်ထံခွင့်တောင်းလိုက်ပါတယ်။ဒါပေမဲ့ FAT ရဲ့ခန္ဓာကိုယ်ဖွဲ့စည်းပုံကဆိုးရွားလာပြီးဒိုင်းကိုရသလောက်မြင့်ကြည့်ဖို့ဘယင်ကြီးကပြောလိုက်တဲ့အချိန်မှာ FAT ဟာသူ့ရဲ့ဒိုင်းကိုမမြောက်နိုင်တာကိုဘယင်ကြီးတွေ့ရပါတယ်။စပါတန်တွေရဲ့တိုက်ခိုက်မှုပုံစံဟာပူပေါင်းတိုက်စစ်ဆင်ခြင်းဖြစ်ပြီးတစ်ဖက်ရန်သူရဲ့ထိုးဖောက်မှုကိုရင်ဆိုင်နိုင်ဖို့အတွက်ဒိုင်းကိုပေါင်ကနေလေပင်အထိကာကွယ်နိုင်ရမှာဖြစ်ပါတယ်။အဲ့ဒါလိုအားနည်းချက်ရှိတဲ့ခါကုန်းကောင် FAT ကိုစပါတန်စစ်သည်တွေနဲ့အတူတိုက်ပွဲဝင်ဖို့ခွင့်မပြုပေမဲ့စပါတန်တိုင်းပြည်ကိုချစ်ပြီးပေးဆက်ခြင်းရင်တော့ဒဏ်ရာရစပါတန်စစ်သည်တွေကိုပြုစုစောင့်ရှောက်ဖို့နဲ့လိုအပ်တာတွေကူညီပေးလို့ရကြောင်းဘယင်ကြီးကပြောကာထွက်သွားပါတယ်။FAT ရဲ့ရင်ထဲမှာနာကျင်ခံစားသွားရပြီးသူ့ရဲ့ဒိုင်းနဲ့လှံတွေကိုလည်းလွန့်ပစ်လိုက်ကဘယင်ကြီးကိုလည်းယုံကြည်အားကိုးတဲ့စိတ်ကင်းမဲ့သွားတော့ပါတယ်အဲ့ဒီနောက်မှာပဲနတ်ဘယင်ကြီးဇက်ရဲ့ပါရှန်စစ်တပ်ကြီးချီတက်လာပြီးစပါတန်တွေရဲ့နယ်မြေကိုသိမ်းဖို့ဝင်လာကြတော့ပါတယ်ဘယင်ကြီးလီယိုနက်ဦးဆောင်တဲ့စပါတန်စစ်တီတွေဟာတောင်ကြားထဲမှာနေရာယူထားပြီးအင်အားကြီးမားစွာနဲ့ချီတက်လာကြတဲ့ပါရှန်စစ်တပ်ကြီးကိုတိုက်ဖို့အသင့်ပြင်ထားကြပြီးဖြစ်ပါတယ်ပါရှန်စစ်တပ်ရဲ့ခေါင်းဆောင်ကလက်နက်ချဖို့အတွက်တောင်ကြားထဲမှာရှိနေတဲ့စပါတန်စစ်သူတွေကိုအော်ပြောနေချိန်မှာပဲတောင်ကြားထဲကနေလှံတစင်းပြန်ဝဲလာကခေါင်းဆောင်ရဲ့ရင်ဘတ်ကိုထိုးဆိုင်သွားပြီးစစ်ပွဲကြီးစတင်တော့ပါတယ်။ဘယင်ကြီးလီယိုနက်ဦးဆောင်တဲ့နီးစနစ်ကျလာတဲ့စပါတန်စစ်သူတွေရဲ့တိုက်ခိုက်မှုအောက်မှာထောင်ပေါင်းများစွာသောပါရှန်စစ်သားတွေကြဆုံးကုန်ကြပြီးတောင်အငူစွန်းအထိပါရှန်စစ်သားတွေကိုတွန်းပို့ကကြောက်ကဘာထိတ်ကနေအကုန်လုံးကိုနှင်ချလိုက်တော့ပါတယ်။အောင်ပွဲရလို့စပါတန်စစ်သည်တွေအောင်ပွဲခံနေစဉ်တစ်ချိန်တည်းမှာပဲရန်သူဘက်ကနေခရမှုတ်တံတစ်ခုကိုကြားလိုက်ရပြီးနောက်အခြားပါရှန်စစ်တပ်ကြီးကနေတစ်လိုက်တဲ့မြားဟာနေရောင်ကိုကွဲကာစပါတန်စစ်သည်တွေပေါ်ကြောက်ရောက်လာတော့ပါတယ်။စပါတန်စစ်သည်တွေရဲ့ကြီးမားလာတဲ့ဒဏ်ကြီးနဲ့ကာကွယ်လိုက်တော့မြားတွေဟာစပါတန်တွေကိုတယောက်မှမကြဆုံးစေပဲမသေးသေးတဲ့ပါရှန်စစ်သားတွေအပေါ်ကိုသာမြားကျလို့တေးရတော့ကရန်သူတွေကိုအရိတ်ထဲကနေတိုက်နေရတာပဲဆိုပြီးစပါတန်စစ်သည်စတယ်လီယော့စ်ကသဘောကျစွာနဲ့ပြောနေတော့ပါတယ်။နောက်တစ်ချိန်ပါရှန်ရဲ့မြင်းစည်းစစ်တပ်တစ်ခုထပ်မံချီတက်လာပြီးစပါတန်စစ်တပ်ကိုဖြိုခွင်းဖို့ကြိုးစားပေမဲ့ဘယ်လိုမှမရှင်နိုင်ခဲ့ပဲအတုံးအယုံကျဆုံးကုန်ကြပြီးစပါတန်စစ်သည်တွေကသာအောင်ပွဲခံနိုင်ခဲ့ကာအရန်ကိုကောင်းမွန်တဲ့တိုက်ပွဲအဆဖြစ်ခဲ့ပါတယ်။မိဖုရားကတော့ဘယင်ကြီးစီကိုစင့်အားထက်မှန်ဆဲလို့နိုင်ရဲ့သဘောတူညီမှုရယူဖို့အတွက်နောက်နှစ်ရက်နေရင်ကောင်စီရှေ့မှာစကားပြောရမှာဖြစ်ပြီးကောင်စီလူကြီးတူရန်ဟာမိဖုရားရဲ့ထိန်းချုပ်မှုတွေကိုရယူဖို့ကြိုးစားနေကြောင်းနဲ့သူ့ကိုမဟာမိတ်ဖွဲ့ပြီးအောင်မြင်အောင်ဆောင်ရွက်ဖို့ကောင်စီအဖွဲ့ဝင်တယောက်ကမိဖုရားကြီးကိုအကြံပေးလိုက်ပါတယ်ပါရှန်စစ်သားတွေဟာစပါတန်စစ်သည်တွေရဲ့လက်ချက်နဲ့အကြအဆုံးတွေများခဲ့တဲ့အခါမှာနတ်ဘယင်ဇက်အနေနဲ့ဆွေးနွေးမှုတွေလုပ်ဖို့သူကိုယ်တိုင်လီယိုနက်ကိုလာရောက်တွေ့ဆုံခဲ့ပါတယ်။လူတွေကငါ့ကိုကြောက်ကြတာကြားဖို့ကြောင့်မဟုတ်ပါဘူး။ငါရဲ့နတ်ဆိုးအဆွမ်းကိုကြောက်ကြတာပါ။ဒါပေမဲ့ငါကသဘောထားကြီးတဲ့နတ်ပါ။ငါမင်းကိုအနိုင်မဲ့ချမ်းသာအောင်လုပ်ပေးနိုင်တယ်။
ငါမင်းကိုဂရိတနိုင်ငံလုံးရဲ့စစ်တင်နာပတိချုပ်ခန့်အပ်ပေးမယ်မင်းကငါရဲ့နယ်ပယ်ကိုဥရောပအထိရောက်အောင်ချက်ပေးပါမင်းကတော့ငါရှိမှဒူးထောက်ခစားလိုက်တာနဲ့အလုံးဖြစ်စေရမယ်ဆိုပြီးဇက်ကလီယိုနက်ကိုပြောလိုက်ပါတယ်မင်းကသဘောထားကြီးတဲ့နတ်ဆိုးတပါးပါပဲဒီလိုလက်ရောမှုတွေကိုညင်းတဲ့လူဟာယူနေလို့ပဲဖြစ်လိမ့်မယ်ဒါပေမဲ့ငါကမင်းရဲ့စစ်သားတွေအများကြီးကိုခုတ်တက်ခဲ့ရတာဆိုတော့ငါရဲ့ပေါင်သားတွေတင်းပြီးနာနေလို့ဒူးထောက်လို့မရဘူးဖြစ်နေတဲ့ဆိုပြီးလီယိုနက်ကနတ်ဘရင်ကိုအရှိုက်ထိစေမဲ့ဇကားတွေနဲ့ပြန်ပြောလိုက်ပါတယ်။လီယိုနက်ရဲ့ဇကားကိုကြားလိုက်ရတဲ့ဘရင်ဟာမခံချင်းမခံသာဖြစ်သွားပြီးငါစပါတာတွေရဲ့မှတ်တမ်းတွေကိုရာဇဝင်တွေကနေဖျက်ပစ်မယ်။ဂရိရာဇဝင်မှတ်တမ်းကိုရှာဖွေရေးသားတဲ့လူတွေကိုလည်းမျက်လုံးဖောက်ထုတ်ပစ်မယ်။မင်းနာမည်ကိုရွတ်တက်လူမှန်သမျှကိုငါတည်တံပေးပစ်မယ်။မင်းတို့ရှိခဲ့ဘူးတာကိုတကဘာလုံးဘသူမှမသိစေရဘူးဆိုပြီးဇက်ကပြောတော့တိမ်တန်းချီတဲ့အာနာယူနယ်ချက်သမားတွေကိုလက်တဆုပ်စာလူတစုကတော်လန်ခဲ့ကြတာကိုတော့တကဘာလုံးကသိနေမှာပါနောက်ပြီးဒီစစ်ပွဲမပြီးခင်သွေးမြေကျနိုင်တယ်ဆိုတာကိုလည်းမျက်မျက်မှတ်ထားပါဆိုပြီးလီယိုနက်ကနတ်ဘရင်ကိုမကြောက်မညော့ပဲပြန်ပြောလိုက်ပါတယ်ညဘက်ရောက်တဲ့အခါမှာတော့စပါတန်စစ်သည်တွေဟာပါရှန်အလောင်းကောင်တွေကိုတတိုင်းကြီးတပ်ဖွဲ့ထပ်ပြီးနောက်ထပ်တိုက်ခိုက်လာမဲ့နတ်ဘရင်ရဲ့စစ်သားတွေကိုဘရင်ကြီးလီယိုနက်ကသူ့ရဲ့စစ်သည်တွေနဲ့အတူစောင့်ဆိုင်နေပါတယ်။ပါရှန်နိုင်ငံရဲ့အဆင့်အမြင့်ဆုံးစစ်သူရဲကောင်းတွေဖြစ်တဲ့မျက်နှာဖုံတက်ထားတဲ့စစ်တပ်ဟာဘရင်ကြီးထင်ထားသလိုညဘက်မှာခြိတက်လာကြပြီးအကောင်ကြီးကြီးမကောင်းဆိုးအပုံပေါက်နေတဲ့အကောင်ကိုလည်းခေါ်လာခဲ့ပါတယ်။ပါရှန်တွေရဲ့တိုက်ရိုက်ခိုက်ရေးအင်မတန်ကောင်းတဲ့စစ်တပ်ကြီးဖြစ်ပြီးမတည်နိုင်တဲ့မကောင်းဆိုးဝါးတပ်ကြီးလို့လည်းသိရတာကြောင့်ဟုတ်မဟုတ်စမ်းကြည့်ရအောင်ဘရင်ကြီးလီယိုနက်ကဦးဆောင်ပြီးတိုက်တော့ပါတယ်။ဒီတစ်ချိန်မှာတော့စပါတန်စစ်တီတချို့ကြာဆုံးကုန်ကြပြီးလီယိုနက်ဘရင်ကြီးကိုတတ်ဖို့မကောင်းဆိုးဝါးကောင်ကြီးကိုရန်သူဘက်ကလွှတ်ပေးလိုက်တော့ပါတယ်။အင်အားကြီးမားလွန်းလာတဲ့ကောင်ကြီးဖြစ်ပြီးနာကျင်မှုတန်ကိုမခံစားတတ်တဲ့မိစ္ဆာစိတ်ဝင်နေတဲ့အကောင်ဖြစ်တာကြောင့်လီယိုနက်ပြန်လည်ခုခံနိုင်ခြင်းမရှိဖြစ်နေတော့ပါတယ်။မကောင်းဆိုးဝါးကြီးကလီယိုနက်ကိုတတ်ပြစ်ဖို့ကြိုးစားနေစဉ်မှာလီယိုနက်ကသူ့လက်လမ်းမရာဓာကိုယူကာမျက်လုံးကိုထိုးဖောက်လိုက်လို့မကောင်းဆိုးဝါးကြီးကနာကျင်လို့အော်နေချိန်မှာပဲလီယိုနက်ကဓာကိုယူပြီးဝှေ့လိုက်တော့မကောင်းဆိုးဝါးကြီးလည်းပင်ပြတ်ထွက်သွားတော့ပါတယ်။အဲ့ဒီအချိန်မှာပဲဒက်ဇော့ရိုအဖွဲ့အာကေဒီယန်စစ်တပ်ကိုထွက်တိုက်ဖို့ဘရင်ကြီးကအမိတ်ပေးလိုက်ပြီးဒက်ဇော့ရိုအဖွဲ့ဟာစနစ်တကျတရားလက်ကျင့်ထားတဲ့စစ်တီတွေမဟုတ်ပေမဲ့ရွရွချွန်ချွန်တိုက်ခိုက်ခဲ့ကြကာပါချန်စစ်တီမြောင်မြောင်စွာကိုတုတ်တင်နိုင်ခဲ့ပါတယ်။ပါရှန်ရဲ့အကောင်းဆုံးလို့ခေါ်တဲ့စစ်တပ်ကြီးကိုစပါတန်စစ်သည်တွေအနိုင်ယူလိုက်ပြန်တဲ့နောက်မှာတော့သူ့ကိုယ်သူနတ်ဘရင်လိုထင်နေတဲ့ဇက်ဟာတာမန်လိုတယောက်လိုပဲလီယိုနက်ရဲ့စပါတန်စစ်သည်တွေကိုကြောက်ရွံ့လာတော့ပါတယ်စပါတန်စစ်သည်တွေဟာလည်းသူတို့ကိုဦးဆောင်တဲ့ဘရင်ကြီးအတွက်နဲ့ကြဆုံသွားခဲ့ရတဲ့စစ်သည်တွေအတွက်ကိုဂုဏ်ယူရင်းအောင်ပွဲခံခဲ့ကြရပါတယ်အဲ့ဒီနောက်မှာနတ်ဘရင်ဟာသူ့မှာရှိရှိသမျှစစ်တပ်မျိုးစုံကိုဆစ်လွတ်ပြီးစပါတန်တွေကိုတိုက်ခိုက်ပေမဲ့အကုန်လုံးဟာအခြေအနီးသာဖြစ်ပြီးစပါတန်တွေရဲ့လက်ချက်တွေနဲ့သာကြာရှုံးကုန်ကြလို့ဇက်ဟာဒေါသထွက်နေတော့ပါတယ်။လူရာကျော်လောက်သာရှိတဲ့စပါတန်စစ်သည်တွေရဲ့လက်ချက်နဲ့တိမ်တမကရှိတဲ့ဇက်ရဲ့စစ်တပ်ကြီးကြာရှုံးနေရတာကြောင့်စစ်တပ်ကိုဦးဆောင်တဲ့ဗိုလ်ချုပ်တွေကိုအသုံးမချလို့ဆိုပြီးဇက်ကခေါင်းဖြတ်တပ်ပစ်နေတော့ပါတယ်။ပါရှန်စစ်တပ်တွေကိုစပါတန်စစ်သည်တွေကကောင်းမွန်စွာခုခံတိုက်ခိုက်နေစဉ်မှာကံမကောင်းစွာပဲစပါတန်စစ်သူကြီးရဲ့သားဖြစ်သူ ST Not ဟာသူ့အဖေရဲ့ခေါ်တန်ကြောင့်တတိလွတ်သွားလို့အနောက်ကနေမြင်းစည်းလာတဲ့ပါရှန်စစ်သည်ကိုမမြင်လိုက်ပဲသူ့ကိုကောင်းဖြတ်ကာတတ်သွားတော့ပါတယ်သူ့သားရဲ့ခေါင်းပြနေတဲ့အလောင်းကိုတွစ်လိုက်ရတဲ့စပါတန်စစ်သူကြီးဟာသူ့ရဲ့အဆင့်ကိုတော့မေ့သွားပြီးသွေးစာနေတဲ့လူရိုင်းတကောင်လိုဖြစ်သွားသလိုရန်သူကိုတိုက်ခိုက်နေတော့ပါတယ်။သူ့တိတ်ချရတဲ့သားကိုဆုံးရှုံးလိုက်ရတဲ့စစ်သူကြီးဟာအရန်ကိုကြေကွဲဝန်းနေနေရပြီးသူ့ရဲ့နှလုံးသားထဲမှာလည်းအမုန်းတွေနဲ့ပြစ်နေတော့ကကြောက်ဖို့ကောင်းစွာအော်ဟစ်လိုက်တော့ပါတယ်။ဒီတိုက်ပွဲမှာစပါတန်တွေနိုင်သွားပေမဲ့လည်းသူတို့တွေအလုံးဟာအောင်ပွဲမခံပြေကြတော့ပါဘူး။စပါတန်တွေရဲ့လက်ချက်နဲ့စစ်သည်အများအများဆုံးရှုံးထားရတဲ့နတ်ဘရင်ဇက်ဟာစပါတာကိုသိမ့်ပိုက်ဖို့ကြံရမရဖြစ်နေချိန်စပါတာဘရင်လီယိုနက်ရဲ့ညှင်းပယ်ခြင်းကိုခံထားရတဲ့ FET ဟာစပါတာဘရင်ကိုစိတ်နာပြီးနတ်ဘရင်ဇက်ထံမှာခစားဖို့ရောက်လာခဲ့တော့ပါတယ်စပါတန်ဘရင်ကမင်းကိုနှင်ထုတ်ခဲ့တယ်ဒါပေမဲ့ငါကကြံတန်တက်ပြီးမင်းဆန္ဒရှိတဲ့အရာအလုံးနဲ့မင်းမျှော်လင့်ထားတဲ့ပျော်ရွှင်မှုအလုံးကိုပေးနိုင်တယ်ငါကိုမင်းရဲ့ဘရင်မင်းရဲ့ဖျားလို့ကိုးကွယ်ပြီးငါလူတွေကိုစပါတန်တို့ရဲ့အနောက်ဘက်ကဝင်နိုင်မဲ့လမ်းကိုပြပေးပါမင်းအတွက်ပျော်ရွှင်စရာတွေအများကြီးရစေရမယ်ဆိုပြီးနတ်ဘရင်က FAT ကိုစီယုံသိမ်းသွင်းလိုက်တော့ဥစ္စာဒဏ္ဍာရီမိမတွေအကုန်လုံးနဲ့ယာဒူးအဆောင်ရောင်တစ်ခုခုကိုလိုချင်တယ်ဆိုပြီး FAT ကနတ်ဘရင်ဇက်ကိုပြန်တောင်းဆိုလိုက်ပါတယ်
Naya Shima, Duda Kaza Lion, Min Luchinari, Agonongo, Yaziama Sobi, Nabianga, Bian Bioro, Gamagon Season, Chanarigo, Memore, Disapa Yotugan, Afiadi Dayao, Masaima Dobe, Zaye Chema, Duda Kaza Lightovare. Nando ma changere, being me piajigaro, Majagan, Gonsi, a poene, shima, zaga, pioyaro ma pitajang, Tupagane, jetibi, omimu, yashi, onguni, bibu, Gonsi, luji, turango, siyo nidovare. Dame met, turaha, seta, yonian, ludia, pipi, being yizigo, siku, lupilo, ya, onguni, bibu, me piajiga, tugo, a guni, donibeme, loa, lemakame, pinibare. Main Gonsi, a siwe, ma zaga, topiole, a po pimabe, Leonelle, bama, tokamu, yama, hopu. Payan Pian Lion Dong, Nga Pama Maguni, Taune Telaipi, Achene Suong, Lola Lu Yare, Turanga, Mipiaye, Leveng or Nippi, Change Out Like Pare. Edit now Turanga, Payan Jizzi, Siku Lupe, Pyokan Zijin, Mingago, Papi Malelo, Mipiago, Milai Dog, Shinlo Luga, Mipiazigani, Palo Genale Sopi, Mipiaga, Piami Laika, Turanga, Mipiago, Jomare, Achirine, Pianchi Laipi, Minti Metemare, Lu Pianpio Like Pare. Ipiajiga le, Matanai Dore so, Turan ye, Jomare, Sisan Lago, Layo Pika Yabare. Pinji Lio Net Garo, Tayaya City Net Trippi, Apis Gari Pione, Tazoga, Mingo, Donsan Silaga, Pinjigo, the Tentacula Pivare. This about Kakongo, Fiatiga, Saya City Rego, and now pay Tonjo Lango Colabi Pippi, Edima, a song Chatare, Gemetule, Pugogomi, Pichone, Tiachema, now so and so, Masoyan, Lene Chabu, Pichon, Tesoga, Pinjigo, La Biovare. Dawe me, Seda Pientan Lare, Pinjiha, Longa Matonlo Dwabe, Spartan Rega, Peroma, Namasope, Lene Le Chamam Hote Epin, 2 years ago, Dolo Galon, the on Biolai Bone, Karinangana Hutemia, D. Mandiago, T. Dwazebo, Tezogo, Biokan Lai Bare. Piane, Pinjiha, Lurang, Gojaide Boago, Yuchezipi, Mille, Gojayago, Yuche Valo, Tezogo, Biolai Dor, Debo Jone, Tezole, Spartare Namabubon Dobe, Tulurigo, Kobi, Pianai Dovare. Eddie Nama, Pinjiha, Luma, Nasso, and Yamakame, Sparta Nangango, Tire Eti Gawe, Tajabune, Spartan Lumio, Tonyaha, Lulla de Kitted Kuko, Titambo, Nasso, Tate Eti Gawe, Tajare, Surago, Dolongalo, Tizi Yame, Subi, Tuye, Yayene, Sitirigo, Piolai Pare. Tadialo, Sonshon Tire, Sparta, Situjiha, Pinjizigo, Shaolan Labi, T. HNT, Napetoma, Nonda Miakebu, Nataga, Tampia, to attack Pikayalo, Nonda Yaram Hopu. Tuha nga a chisong lu pibi, nga bawa dwe a gongzong su la sora ma pyo ke mi lo nao na ya ra ba so bi, Situ ji ga Leonette go pyo ro. Mien song shong mu a dwe, nga na lo na le, ji gwe ya ba re lo Leonette ga bian pyo lai ga. Nga ya na lo na ga ro, a mong rin ne bie ne re lo, Situ ji ga bian ji go bian pyo lai ba re. Eddie now being Jiha, Spartan City, Dilioko copy, Dima Jonga Yare, Taipu a jungle, Nandogo, Pianbi, Gonsigo, Probiabone, Taipuari a jungle, Spartan Nangangada Maga, Green Nanganji to Kulon, Tia on Pianpio Piapibo, Mipia Swebelite, Swejogo Chupi, Dilioko Piga, Nandogo, Piancanlito Vare. Daha, tu Nandogo, Piamala, Nando Busura, Mipiaji Tia on, Sagalorine, Popiamani Robe, a jong Jalai Chimpipare. Tezo ye, Arcadian Tapuha le, Pian Dobby Pitajan, Pian Gia Tapuha, let us also have a Janye Kebi. Manesago, a gonzo Piansin be Sata, Nyazagoro, Nayema Same Subi, Pian Giga, 2 years theory, Alongo, Biolai Dovare. Nano de Maro, Mipiajiha, Gonsi Apoya Shimama, Zagabiabo, Ascend Pianabi Pipare. Mipiajiha, Spartan Nangaha, Sipuene, John Duni Yabi Pippi, Spartan Nangan Emma Shide, Pidu Pidare, Ate O A, Season Dogo Gagwebu Address, City in A, Tonyarene, Shidan Totare, PNG, Leo Nasigo, Spartan Nangan, yes, Sitaji, Silu Piva Sobi, Gonsi Apawine, Alon Shima, Donso Laibare. Jojon Silore, Mipiaya, Chicago, Jalayare, Gonsi Apawineha, a Pimango, Nale, the Bobo Bobby, the Bordubo, a Yeon Piani Rajong, Erago, Jamie Lite, Luyoma Turanha, Mipiago, a Shekwebo, Ako Sinla Robare, Aku Pinera, Sipuha, Pasham Peka, Satangera Mahope, Leo Nagada, Ayan Satangera Pitetre, Sitajigo, Pupizia Malujone, Mipiajiha, Gonsi Apawine, Popian Nibi, Tugo Dama, Popiamu, Swesong Kadire Lup Yoga, Mipiajigo, Gonsi Apawine, Alon Shima, a Shekwele Pare. Luyoma Turanye, Jonyane Susu Murejong, Mipiajiha, Timakanai Dobe, Pinama Janere, Sitia Dago Juga, Turango, Takare, Tota Lai Dobare.
မိဖုရားကြီးရဲ့ဓာတ်ချက်ကြောင့်တူရန်ရဲ့အိတ်ထောင်တွေကနေပါရှန်ရွှေတင်ငါးပြားတွေအများကြီးထွက်ကြလာလေတော့တူရန်ဟာပါရှန်ဖက်ကိုပါနေတဲ့တစ်စပေါက်တယောက်မှကောင်စီအဖွဲ့ဝင်တွေအကုန်လုံးသိသွားကြတော့ပါတယ်တစ်စပေါက် FAT ရဲ့ကူညီပေးမှုကြောင့်နေဗျင်ဇက်ဟာကန်ကောင်းသွားပြီးဘယင်ကြီးလီယိုနက်ကိုလက်ဦးမှုယူကာစပါတာကိုသိမ်းပိုက်ဖို့ပြင်ဆင်တော့ပါတယ်နေဗျင်ဇက်ဟာပါရှန်ရဲ့အကောင်းဆုံးစစ်တပ်ကြီးနဲ့အတူချီတက်လာပြီးမြားပြစ်စစ်တီတွေကလည်းအဖက်ဖက်ကနေလီယိုနက်ရဲ့လက်တဆုပ်ဆောင်အဖွဲ့ကိုဝိုင်းထားပြီးဖြစ်ပါတယ်။လီယိုနက်မင်းဟာကန်ဂျမာဇိုးတွေကိုအောင်ပွဲအဖြစ်ပြောင်းလဲနိုင်ခဲ့တယ်။မင်းဟာမောက်မာလုံးပေမဲ့ငါတို့ရဲ့ဘယင်ကမင်းရဲ့တိုက်ခိုက်မှုစွမ်းရည်ကိုချီးကျူးဖို့လာတာဖြစ်တယ်။ငါတို့နဲ့မဟာမိတ်ဖွဲ့ပါလို့နေဗျင်ဇက်ရဲ့တပည့်ကပြောတော့အဲ့ဒီအရာတွေကိုလက်ခံဖို့ခါကုန်းကောင် FAT ကဝင်ပြီးထောက်ခံပေးလိုက်ပါတယ်။မင်းဟာငါတို့ဘယင်ကိုအကြင်ကြင်စော်ကားခဲ့ပေမဲ့ငါတို့ဘယင်ကမင်းကိုခွတ်လွတ်ပေးတာဖြစ်တဲ့မင်းရဲ့မျိုးကိုလည်းမင်းကိုပြန်ပေးမယ်မင်းရဲ့နိုင်ငံဟာအရင်ကတည်းကပိုပြီးချမ်းသာလာကအာဏာရှိလာစေရမယ်မင်းကိုလည်းဂရိတပြည်လုံးရဲ့စစ်တနာပတိချုပ်ခန့်အပ်ပေးမယ်အဲ့ဒါတွေကိုရဖို့အတွက်မင်းရဲ့လက်နက်ကိုချပြီးဇက်ဘယင်ထံဒူးထောက်ခစားကခေလွန်လိုက်ပါဆိုပြီးနတ်ဘယင်ဇက်ရဲ့တပည့်ကလီယိုနက်ကိုထပ်ပြောလိုက်ပါတယ်ဘယင်ကြီးဟာခဏတာငြိမ်သွားပြီးတော့သူ့ရဲ့ခေါင်းဆောင်နဲ့ဒိုင်းကိုချလိုက်ကာခါကောင်းကောင် FAT ကိုလှန်နဲ့ရွယ်လိုက်ပြီးမင်းအမြဲအသက်ရှင်နိုင်ပါစေလို့ဆုတောင်းနေချိန်ဇက်ရဲ့တပည့်ကလက်နဲ့ချခိုင်းနေတာကြောင့်သူ့ရဲ့လံကိုချလိုက်ကာလီယိုနက်တခါတည်းပဲဒူးထောက်လိုက်ပါတယ်တကယ်တော့ဘယင်ကြီးဟာဇက်ဘယင်ကိုဒူးထောက်အညံ့ခံတာမဟုတ်ပဲနောက်ဆုံးတိုက်ခိုက်နိုင်ဖို့အတွက်သူ့ရဲ့စိတ်ကိုပြန်လဲစုစည်းပြီးသူတန်ဖိုးထားရတဲ့သူ့ရဲ့မိသားစုကိုနောက်ဆုံးအကြိမ်ပြန်လဲမြင်အောင်ခြင်းဖြစ်ပါတယ်။ပြီးတာနဲ့သူ့ရဲ့စစ်သည် Stelios ကိုခေါ်လိုက်တော့ Stelios ကထွက်လာပြီးဇက်ရဲ့တပည့်ကောင်ကိုတခါတည်းထိုးတက်လိုက်တော့ပါတယ်။အဲ့ဒီနောက်ဘယင်ကြီးဟာသူ့ရဲ့လံကိုကောက်ကင်လိုက်ပြီးဝေါ်ယင်ကြီးပေါ်ကနတ်ဘယင်ဇက်ကိုလှမ်းပစ်လိုက်ကပြက်မှတ်ကဝေလွန်းလာကြောင်းဇက်ရဲ့ပါးစပ်ကိုထိချသွားပြီးပလင်ကြီးနောက်ကိုဖောက်ထွက်ကသွားတော့ပါတယ်။သူကသူနတ်ဘယင်လိုထင်ပြီးစိန်အပြစ်နဲ့ဝန်ကြွားစွာနေလာတဲ့ဇက်ဟာလီယိုနှစ်ရဲ့လှန်ချက်ကြောင့်အသက်မသေးတော့လဲပါဇက်ကနေသွေးမြေကျခဲ့ရတဲ့အတွက်တုံလို့သွားခဲ့တော့ပါတယ်နောက်ဆုံးမှာတော့အင်အားကြီးမားလာတဲ့ဇက်ရဲ့စစ်တပ်ကြောင့်ဘယင်ကြီးနဲ့အတူသူ့ရဲ့စစ်သည်တွေအကုန်လုံးကျဆုံးတော့မယ့်အချိန်မှာဘယင်ကြီးရဲ့ဘေးမှာတေးရတာဂုံယူမိပါတယ်လို့ Stelios ကပြောပြီးငါလည်းမင်းတို့နဲ့အတူရှိနေခဲ့ရတာကိုဂုံယူပါတယ်လို့လီယိုနက်ကပြန်ပြောကကောင်းငင်ဘော်ကနေပြန်ဝဲလာတဲ့ညှားချက်တွေနဲ့ပဲဘယင်ကြီးနဲ့စစ်သည်တွေအကုန်လုံးကျဆုံးသွားခဲ့ကြရပါတယ်အပြန်လမ်းမှာမိဖုရားကြီးကစောင့်နေခဲ့ပေမဲ့ဒီလီယော့စ်ယူဆောင်လာတဲ့ဆွဲကြိုးလေးကြောင့်အခြေအနေအမှန်ကိုသိနာလဲသွားကဖခင်မရှိတော့တဲ့အချိန်အမွေဆက်ခံမဲ့သားလေးကိုဆွဲကြိုးလေးဆွဲပေးလိုက်ပြီးမိဖုရားကြီးဝမ်းနည်းကြေကွဲခဲ့ရပါတယ်လန်တော်ကိုပြန်ရောက်တဲ့အခါမှာတော့ဒီလီယော့ဟာဘယင်ကြီးမှားတဲ့အတိုင်းတိုက်ပွဲရဲ့အကြောင်းနဲ့စပါတာနိုင်ငံကိုကာကွယ်ဖို့အတွက်သူတို့ဘယ်လိုတိုက်ပွဲဝင်ခဲ့တယ်လဲဆိုတာတွေကိုကောင်စီဝင်တွေရဲ့အရှိမသာမကစပါတန်စစ်တပ်ကြီးနဲ့ပြည်သူပြည်သားအလုံးကိုပါသိအောင်ပြောပြလိုက်တော့ပါတယ်။ဘယင်ကြီးမရှိတော့တဲ့နောက်ပိုင်းအင်အားတစ်သောင်းရှိတဲ့စပါတန်စစ်သည်တွေကိုဒီလီယော့ကဦးဆောင်ကနတ်ဘယင်ဇက်ရဲ့စစ်တပ်တွေကိုတိုက်ခိုက်ချေမှုဖို့ချီတက်လာကြရင်ဇက်လန်လေးပြေးဆုံးသွားခဲ့ပါတယ်ခင်ဗျာ။